ဘာနင်းလိုကောင်းကငါ့ကိုချစ်တယ်ဟုတ်လားဟုတ်ပါရဲ့ငါ့ကိုနင်းကိုတစ်ဖက်သက်ချင်ကြပါလားငါ့ဖို့မပြောရဲလို့ဖို့ပြောရအောင်ဘုမရွေးစုံပြောလိုက်ရအောင်ရောစရာကောင်းလိုက်တာဟာနင်းရဲ့တကိုယ်လုံးပေါ့ပါငါစိတ်ရဖက်တဲ့ရဆိုတတ်မိုးရှိတဲ့ကောင်းပါမင်းငါ့ကိုလည်းရဲစံမပြောသင့်ပါဘူးငါ့ဘက်ကချစ်တယ်ကိုချစ်တယ်လို့ပြောသင့်ပါလားသမီးရှာဘာဖြစ်နေဒီမှာလေစိုက်ကားသမားကသမီးကိုချစ်တယ်လားပြောနေဟာဟဲ့မင်းအမသမီးကိုချစ်တယ်ဟုတ်လားကွာအမေရောမဟင်းအိုးမအာမတန်ကွာအခုဦးလေးသမီးကနေဦးရဟုတ်တယ်လေဘာဖြစ်လို့ကျွန်တော်ခဏခဏတားစမ်းပါဘာလို့ကျွန်တော်အိမ်မှာခင်းနေတာဒီမိုက်ကြားရည်လားကွာဟဲ့ဟမ်မင်းတို့အောက်တန်းသားကွာမြငါသမီးကိုချစ်လားချိန်လားလေဟမ်လူကြည့်တော့တရားစားစားကျင်တော့အကောင်စားအနုလက်နဲ့ရွှေခွက်နိုင်ဟာဇွန်စရာကောင်းလိုက်တာကွာသားပါပြင်ရဲ့အဲ့လိုအောက်တန်းစားမျိုးနဲ့ပြောရတာတနလေးဖွင့်ပြီးတော့ကျေးဇူးပဲမောင်းလိုက်မယ်ဆက်ပြောင်းလိုက်ကျေးဇူးအဲ့ဘာမှမပြောဘူးအဲ့ဒါတော့ဟုတ်ပါဘူးရတယ်တောင်းတယ်တောင်းလို့ပေါ့တောင်းနေရတယ်လက်တလေးရလို့မလားဘာလို့ဘယ်တရားတွေပဲဖြတ်မှာလားဘယ်တွေလုပ်မလဲဒီရကောက်လာပဲမောင်းလဲရကောက်လာပဲဒီရင်းစီးနေရတယ်ပုံပဲဟုတ်လားရင်းစီးနေရတယ်ဟဲ့တော့ပါလာပါလာဒီမဲတော့ဟိုက်ဟိုက်ဒီနေ့ရိုက်ဖြစ်နေတဲ့ဟာရပုံးလားဇလတ်တို့လေဟာခါတာလေးပါဘာဘာကားနေရတာပင်လာတန်လာဇလန်းမှာကျွန်တော်တို့ကကျွန်တော်နဲ့ရသမီးလေးကတားဖတ်တားဖတ်ပတ်စံတအားချမ်းသာတဲ့တားအဖရောအန်ဟုတ်ကွာအလားကြီးပါဘာမဆိုင်တော့ဒါကဒီလိုပဲမွေးတတ်တာပဲနော်ဟိုကွာစီအထဲမှာဖြူဖြူလေးမဟုတ်ဘူးလားကွာစီကအမဲအဲအဲ့လိုပဲပေါ့ကျွန်တော်ကွာစီတားဖတ်လို့ခေါ်လို့ရတာပေါ့ဒါကျွန်တော်သမီးကိုတစ်ဖက်သက်ကြိုက်တယ်ဟိုဘက်ကအောက်တန်းစားပေါ့နော်ဒါစိတ်ကူးရဲ့အိမ်မက်တွေပဲတော့ဖြစ်နေတယ်လုံးဝမဖြစ်နိုင်ဘူးကျော်တော်ပြောခံရတယ်အောက်တန်းစားအမှုကွက်နဲ့ရွှေခွက်မနိုင်နေဘူးပေါ့။အဲ့ဒါတော့ငါချက်ထားတာမေ့နေလို့ပြီ။ခုနပြောလိုက်တာဒီလိုမင်းကလူကြည့်တော့တရောင်းစားစားကျင်တော့အကောင်စားအနုလက်နဲ့ရွှေခွက်နိုင်အမဲရိုဟင်းအိုးမအာမနာကျွန်တော်အဲ့ဒါကျွန်တော်တော့ချက်ပြောလို့ရသေးတယ်ရှိတယ်။ဟုတ်ဆောက်ဆိုင်ကကျွန်တော်ဝင်လာအားနာဆိုအချမ်းခဲ့တာ။အဲ့ဒါကသူကသူ့ဆုံပြောတာ။ဟောကျွန်တော်ဇက်နာတော့ပြောတာလေ။နောက်ပြန်တဲ့ကလေးကဝအောက်ကျမြတ်ပေါ့ဘာနာဆတ်ဆိုရေမောကနေလှဲနောက်လဲထင်းရောက်ကသိမတဲ့ပေါ့ဗမ်းမချီပါကျမချီကုန်တနေ့တောင်းမတနေ့အော်အဲ့ဒါကျန်သေးတယ်ချော့ထားတာချော့တာမပြောဘူး။ဘာလို့လူစင်တော်လို့မပြောအောင်။ဟောအဲ့ဒါရောဘယ်လိုလူစင်တော်လူစင်တော်ကဘယ်လိုလဲ။ကျွန်တော်ကျွန်တော်မသိတော့ဘူးလူကျွန်တော်မသိတော့ဘူး။ဝဲမကလည်းကြာ။ဝဲကားရ။အော်မင်းတို့မိတ်ဆက်ပေးပါဦး။ဒီကတော့အလုံးဝဲမင်္ဂလာပါသမီးနာမည်ကတော့ရှင်ဖုံးနယ်ပဲဖြစ်ပါတယ်ကျွန်တော်နာမည်နဲ့ခက်ဆင်းတယ်သူကရှင်ဖုံးနယ်ကျွန်တော်ငွေတူးနာမည်ခက်ဆင်းတယ်ဟုတ်ရအာလူကြီးအောင်ဘယ်လောက်ဝါသနာပါလို့အာဘယ်လိုရစိတ်ကူအိမ်မရှိလို့အာဒီကလေးကိုရက်ဖြစ်တာသမီးရပေါ့အမှုပညာသမီးမငိုနဲ့သမီးမငိုကငိုရအောင်ငိုရအောင်သမီးကအရန်ဝါသနာပါတယ်သမီးအရန်ဖြစ်ချင်တယ်ပေါ့နော်အားကြောင့်လို့နေကနေဒီအထိရန်ကုန်ထိတကူတကလာပြီးတော့အသေးဥဆောင်တင်တန်းလဲလာတက်တယ်ခုဆရာရဲ့ဒီတူသလားတန်သလားဆိုရဲအဲဇကားမှာလဲသမီးပါတယ်ပေါ့ဟုတ်နှစ်ကောင်တူသလားခုတူသလားတန်သလားတူသလားတန်သလားအခုဆက်ဟာတယ်သူဘာလို့တူသလားတန်သလားဟာတော့အခုကတော့ဟာတော့ရန်ပါရွှန်ပါဟုတ်ခေါင်းထွန်းပါအဲ့မလူကတောက်ခါရှင်တော့အခုရတော့နဲ့တောက်ခါရှင်ကျွန်တော်တော့တစ်ခါကြိုက်တယ်ကျွန်တော်ဟုတ်ကဲ့ပွက်တယ်ပြောတော့အဲသမီးရဲ့ဦးလေးပေါ့ဦးလေးတဝင်းွက်ပေါ့သမီးကငငယ်လေးကဘာဖြစ်ရှင်လဲလို့မင်းသမီးကမင်းသမီးတရုတ်ဆောင်ဖြစ်ရှင်လဲအဲ့လိုပဲပြောတာဟုတ်အားကြောင့်သမီးကအရန်ဖြစ်ရှင်တယ်ဒီတရုတ်ဆောင်ပေါ့နော်အားကြောင့်လို့ဒီဖဖေကိုခွင်တောင်းပြီးတော့ရန်ကုန်မှာတရုတ်ဆောင်တင်တန်းလာတတ်တာဟုတ်ရှင်းပါသမီးကလည်းဖဖေဘာလို့တို့ဖြစ်ခဲ့ဒီမှာဘာလို့ရှင်းပါသမီး MTV တပုတ်တော့ရိုက်ပြီးသွားပြီရှင်ဟုတ်ကိုစိန်နေအီရိုမားရဲ့တခြင်းမှာရှင်ဟုတ်ရှင်းဆက်အိမ်မက်ကတော့သမီးအကောင်းဆုံးလုံးနိုင်တဲ့အမှုပညာရှင်တယောက်ဖြစ်အောင်ကြိုးစားသွားပါမယ်လို့ဟုတ်ဟုတ်သူကဘယ်လိုလဲအားကျသူကဘယ်လိုပါလဲဆက်ခေါ်ပြီဟုတ်သူကလည်းဆက်ခေါ်ပြီးပါတယ်သမီးကိုဟိုဘာမုန်းလဲဆက်ခေါ်ပြီးသမီးကိုမကြောက်အောင်ဒီလိုအတွေ့အကြုံရှိအောင်ပြောပြပါရှင်အစ်တေဆိုတော့အဲကျွန်တော်လည်းအစ်တေဘဝကနေပြီးတော့ဟိုလာတဲ့အခါကျတော့သူတို့တွေကဘာကြောဟိုวะนุเดลูกวะวางเย็นเดลูกนี่เนี่ยတော့ချိန်มาပါဒါထိုးစားဒါတော့ဒါပါအဲ့လိုဖြစ်မှာဆိုလို့အဲ့စိတ်ကလေးတွေမွေးခိုင်းတာဘာမကြောက်နဲ့ဟိုရင်းရင်းနေနေဖြစ်သွားတော့ဒါမှသာလည်းသူတို့စိတ်ထဲမှာသူတို့ကြိုက်လုံးချင်တဲ့ကြိုက်တာတခုဝင်သွားမှာဟိုကြောက်စိတ်ဝင်နေလို့ချင်းအဲ့သူ့ရဲ့ကြိုက်တာဆိုပျောက်သွားမှာဆိုသူအများနဲ့ရေးရနေပြောပြရတယ်ဟိုကြောက်မှာဆိုဘာမှမကြောက်နဲ့ရေတင်းလို့တူရထားလေးရဲ့ဟိုတနေ့ဒီဒုတိယလေးပေါ့ဟိုလိုရထားလေးဆိုသူသင်ပြပေးပါကိုတို့ရောသမီးလေးကိုဘယ်လိုမြင်လဲ။အော်အောင်မြင်ပါသေးသမီးလေးကဟိုပါဖြစ်ပါလေအနုပညာနဲ့ပတ်သက်တဲ့အစားလေးရှိပါ။သူ့မှာအတွေ့အကြုံတအားနည်းတယ်။တအားနည်းပြီမဲ့အခုလိုအမှတ်မတင်ကိုလို့ရှူတယ်မှာတွေ့လိုက်တဲ့ခါမှာ
့အာတမီလေးမှာကပြောရမယ်ဆိုရင်သူက talent တွေတခုရှိတယ်သူကရောတမီလေးကိုပါနုမြရှိတယ်တိတ်လို့ဆိုတာဘယ်လိုလေးအပိစကားပြောခြင်းလဲပါလေးတခုခုများတော့ပြတ်တယ်အဲအသေးတွေတော့များမှာဟိုအော်မီနက်စ်အော်မီဂျင်းနဲ့စိတ်တွေတော့များကြတာမှန်ပေမဲ့ဒါပေမဲ့ဟိုကျွန်တော်ပြောချင်တာကကျွန်တော်အတွေ့အကြုံကအတွေ့အကြုံနဲ့ကျွန်တော်ခံယူထားတဲ့ခါလေးပဲသူတို့ sharing လုပ်ပေးကြတာပေါ့အဲ့တော့တိကျဆောင်တယောက်ဒီထဲမှာဒီမှာဟိုမက်ဖြူဖြစ်ရင်ဖြစ်မယ်လားကိုဖြူဖြစ်ဖြစ်မယ်ပေါ့နော်အဲ့ထက်ကကာရီတာလေးတစ်ခုဝင်အောင်တိကျဆောင်နေလို့ရှိရင်အခန်းနည်းတယ်ဖြစ်စေများတယ်ဖြစ်စေအဲ့အဓိကအောင်ကြပါဘူးအဲ့ထက်မှာတခန်းနဲ့ပါလို့ဟိုအိတ်ကာရီတာဝင်သွားလို့ရှိရင်သူတို့ပြိတ္တာအတိမတ်ပြူပြိတ္တာအတိမတ်ပြူလို့ရှိရင်သူတို့ဆက်ရှောင်းမယ်တို့မြန်လန်းအောင်မှာပဲအဲ့အတွက်ပဲအဲ့တချို့အစ်တတွေတော်များမှာတချို့တွေတွေ့ကြပါတယ်အဲကျမတော့ကျွန်တော်ကတော့ဟာဟိုအခန်းနဲတော့ဒါကြီးတော့မတရုံမဆောင်ခြင်းဘူးအဲအခန်းများမှတရုံဆောင်ခြင်းအခန်းများပေးပြန်တော့ထိုင်လိုက်ထားလိုက်ထိုင်ရင်ထားလိုက်နဲ့တကားလုံးသာပြီးသွားတယ်ကို့တက်ပါတခုမှမကြံခဲ့စေမကြံခဲ့ဘူးအဲ့တော့အစ်တတွေပြောချင်တာအဲ့ဒါပဲအဲ့တော့တခန်းပါတယ်ဖြစ်တယ်အဲ့ဒီတခန်းထဲမှာကာရီတာဝင်အောင်တက်ကောင်စရိုက်ဝင်အောင်တရုံဆောင်နိုင်လို့ရှိရင်ပြည်သက်အတိမတ်ပြုအဲ့ဆိုလို့ရှိရင်လူမြောင်လမ်းကိုဆက်ပြီးလဲဆိုအပေးရတဲ့ဆက်ချက်လို့ရအောင်အဲ့ဒါကျွန်တော်ပြောချင်သူတို့အဲ့ဒါပဲမျှော်ဖို့ပြီးစဉ်ဟုတ်ပါဘူး။အဲ့တော့မကောင်းတာများ။ဒါမှစိတ်ကူးရင်နေတယ်၊စိတ်ကူးရင်နေတယ်မှာ။ဒီမှာလည်းစိတ်ကူးရင်နေတယ်။ပြောတော့လည်းမဟုတ်တဲ့အတိုင်းပဲ။စိတ်ကူးရင်။ဘယ်လိုလဲ။ကောင်းရတယ်အောင်ရှိရပါအောင်များ。